Nggak lama kami aku di kaga seven ka boh no order လက်ခံထားတဲ့ကောင်ဒီကောင်ကိုခုကားမောင်းလို့ရပြီဗျမောင်းလို့ရပြီဆိုတဲ့အနေထားကြီးရောက်သွားတာကြောင့်ကျွန်တော်စမ်းပြမလို့ဒါက Radio Link 89S Pro တွဲ channel ဒီ control နဲ့မဟုတ်ဘူးဒီကားတွဲသုံးမဲ့ control ကကြတော့ micro ဆို8 channel ဒါပေမဲ့အဲ့ဒီ control ရောက်မလာသေးဘူးရောက်မလာသေးတာကြောင့်ကျွန်တော်စီးတဲ့ control နဲ့စမ်းကြည့်တာလား Okayဒါကဂီယာဟုတ်ပြီဒါမောင်းမယ်မောင်းတယ်ခင်โอเคโอ้တရှိပြုတ်ကြအောင်ခုကျွန်တော် okay အနေငယ်တင်ပြီးတော့စမ်းကြည့်ကြည့်မယ် okay အနေငယ်တင်ပြီးစမ်းကြည့်ကြည့်မယ်ဟုတ်ပြီ okay အနေငယ်တင်ပြီးစမ်းကြည့်မယ်ဟုတ်ပြီဒါခုကျွန်တော်စမ်းကြည့်ကြည့်မယ်ရှေ့တာယာကနည်းနည်းပြော့တယ်ဆိုတော့တာယာမချိန်ရသေးဘူးဒီ okay လေးဒီလောက်ကျွန်တော်တင်ထားတာเนาะโอเคရေတအားဝနေတယ်ရေဆူရွှဲနေတယ်ဆိုတော့အရင်လေးတော့ဗောအဲ့ဒီအနေထားမှရှိတယ်မူးရော်လာတော့လေခုကျွန်တော်စမ်းကြည့်ကြည့်မယ်ဖုန်းကင်ပြီးတော့ကင်မရာရဲ့မလွယ်ဘူးဒီတိုင်းလေးပဲနည်းနည်းလောက်ပဲမောင်းပြလိုက်ရမယ်ဒါဂီယာနံပါတ်2နဲ့အရင်အဆင့်ပြေတယ်ဗျ